ဟယ်လိုကျမကတော့မိပါဒီနေ့ကျမတို့ကဆွမ်းပြေးရတဲ့ affirmation တွေနဲ့ပုံမကောင်းမွန်တဲ့ဘဝတွေကိုဖန်တီးကြည့်ကြရအောင်ဒီ affirmation တွေကိုနေ့စဉ်နားထောင်ပေးပါရက်ပေါင်း21ရက်ကြာတဲ့အခါမှာတော့တင်ဘဝရဲ့ပြောင်းလဲမှုကြီးကိုတွေ့ရပါလိမ့်မယ်ဒီက affirmation တွေကိုနှစ်ခေါက်စီရွတ်ပြပါမယ်ဒီနဲ့တူလိုက်ရွတ်လို့ရတယ်လို့လိုက်မရွတ်ဖဲနားထောင်ပေးရင်လည်းရပါတယ်ဒီ affirmation တွေကိုရွတ်ဆိုပြီးတော့စိတ်သက်ခွန်အားရရှိပြီးမိမိတို့ရဲ့ဘဝကိုကောင်းမွန်စွာဖြတ်သန်းနိုင်မယ်လို့ယုံကြည်ပါတယ်။အသက်ကိုပြင်းပြင်းရှုပါ။ခန္ဓာကိုတတတတနေပေးပါ။ဒါဆိုရင် affirmation လေးတွေကိုစပြီးတော့ရွတ်ပါမယ်။ငါဟာငါရဲ့ဘဝကိုပြောင်းလဲနိုင်တဲ့စွမ်းအားရှိတယ်။ငါဟာငါရဲ့ဘဝကိုပြောင်းလဲနိုင်တဲ့စွမ်းအားရှိတယ်။ငါဟာအခွင့်အလမ်းကောင်းတွေကိုအလွယ်တကူဆွဲဆောင်တယ်။ငါဟာအခွင့်အလမ်းကောင်းတွေကိုအလွယ်တကူဆွဲဆောင်တယ်။ငါဟာစိတ်သက်ကြံခိုင်တယ်။ငါဟာစိတ်သက်ကြံခိုင်တယ်။ငါဟာဘလို့စိန်ခေါ်မှုမျိုးကိုမဆိုကျော်လွှားနိုင်စွမ်းရှိတယ်။ငါဟာဘလို့စိန်ခေါ်မှုမျိုးကိုမဆိုကျော်လွှားနိုင်စွမ်းရှိတယ်။ငါဟာကြောက်ရွံ့မှုအလုံးကိုလွတ်ချပြီးမေတ္တာနဲ့သာဥဆောင်တယ်။ငါဟာကြောက်ရွံ့မှုအလုံးကိုလွှတ်ချပြီးမေတ္တာနဲ့သာဥဆောင်တယ်။ငါဟာနာကြီးမုန်းတီးခြင်းတွေအစားခွင့်လွှတ်ဖို့ကိုပဲရွေးချယ်တယ်။ငါဟာနာကြီးမုန်းတီးခြင်းတွေအစားခွင့်လွှတ်ဖို့ကိုပဲရွေးချယ်တယ်။ခွင့်လွှတ်ခြင်းကငါကိုလွတ်လပ်ပေါ်ပါပျော်ရွှင်စေတယ်။ခွင့်လွှတ်ခြင်းကငါကိုလွတ်လပ်ပေါ်ပါပျော်ရွှင်စေတယ်။ငါဟာချစ်ခြင်းမေတ္တာပျော်ရွှင်မှုအောင်မြင်မှုတို့ကိုခံစားထိုက်သူဖြစ်တယ်။ငါဟာချစ်ချင်းမေတ္တာပျော်ရွှင်မှုအောင်မြင်မှုတို့ကိုခံစားထိုက်သူဖြစ်တယ်။ငါရဲ့ဘဝထဲမှာကိုညီဖေးမသူတွေချစ်ခင်သူတွေကဝန်းရံနေတယ်။ငါရဲ့ဘဝထဲမှာကိုညီဖေးမသူတွေချစ်ခင်သူတွေကဝန်းရံနေတယ်။ငါစီကနေချစ်ချင်းမေတ္တာဂရုဏာနဲ့ကျင်နာမှုတွေဖြာထွက်နေတယ်။ငါစီကနေချစ်ချင်းမေတ္တာဂရုဏာနဲ့ကျင်နာမှုတွေဖြာထွက်နေတယ်။ငါဟာငါကိုငါလေးစားပြီးချစ်တယ်။ငါဟာငါကိုငါလေးစားပြီးချစ်တယ်။ငါဟာငါကိုငါယုံကြည်တယ်လို့ငါရဲ့ကံတမ်းမရှိတဲ့စွမ်းအားတွေကိုလည်းယုံကြည်တယ်။ငါဟာငါကိုငါယုံကြည်တယ်လို့ငါရဲ့ကံတမ်းမရှိတဲ့စွမ်းအားတွေကိုလည်းယုံကြည်တယ်။ငါဟာရဲရင်စွာနဲ့ကိုလိုချင်တဲ့ဘဝကိုဖန်တီးနေတယ်။ငါဟာရဲရင်စွာနဲ့ကိုလိုချင်တဲ့ဘဝကိုဖန်တီးနေတယ်။ငါဟာကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်နိုင်ရရှိတယ်လို့ယုံကြည်တယ်။ငါဟာကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်နိုင်ရရှိတယ်လို့ယုံကြည်တယ်။ငါရဲ့ဘဝဟာအမြဲတမ်းအောင်မြင်ကြီးထွားဖွံ့ဖြိုးတိုးတက်နေတယ်။ငါရဲ့ဘဝဟာအမြဲတမ်းအောင်မြင်ကြီးထွားဖွံ့ဖြိုးတိုးတက်နေတယ်။ငါရဲ့ဘဝဟာနေ့ရက်တိုင်းမှာပုံမူပြီးကောင်းတဲ့ကောင်းလာတယ်။ငါရဲ့ဘဝဟာနေ့ရက်တိုင်းမှာပုံမူပြီးကောင်းတဲ့ကောင်းလာတယ်။ငါရဲ့ဆန္ဒနဲ့ငါရဲ့ဘဝဟာတစ်ထက်သေးကြနေတယ်။ငါရဲ့ဆန္ဒနဲ့ငါရဲ့ဘဝဟာတစ်ထက်သေးကြနေတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။